က်ကစိနေသူရဲ့မြတ်ရွမြအကျိုးတပွဲမင်းမကြောင့်စိတ်ရင်ညွတ်စေခြင်းတော့လေစိတ်ငါသူကမြတ်ဘဝကိုရှုံးမိုးဆုံးမြေဆုံးရှောင်းသွားပုံတော့ဝဲကြာလေဝေးမဲ့အရှင်ဖွေးရှာသူမော်ပြီးကိုရှိသူပဲမရှိတယ်